ရွေးချယ်စရာလူတွေအများကြီးထဲမှာဘာကြောင့်ကိုကအဲ့တယောက်ကိုရွေးချယ်လိုက်တာလဲလူတယောက်နဲ့တယောက်ချစ်မိသွားစေတဲ့အကြောင်းအရာတွေကတော့အများကြီးရှိပါလိမ့်မယ်ကျွန်တော်တို့မေးတတ်ကြတယ်မေးပါပြီလို့အဲ့တယောက်ကိုတဘောကြတော့လေတချို့ကကြောက်ရှိတယ်ပေါ့နော်အဲ့တယောက်ရဲ့စပင်လေးကိုတဘောကြလို့အဲ့တယောက်ရဲ့အမူအရာလေးကိုတဘောကြလို့သူကကလေးဆန်လို့အဲ့လိုမျိုးတယောက်နဲ့တယောက်နှစ်တက်တဲ့အရာတွေအများကြီးရှိရပေါ့နော်ဒါပေမဲ့ကျွန်မအနေနဲ့ကတော့အဲ့ဒီတစုံတယောက်ရဲ့ personality ကိုချစ်မိသွားတာလို့ကျွန်မကတော့ခံယူထားတယ်လူတယောက်ရဲ့ဘဝမှာအရေးကြီးဆုံးက personality လို့ကျွန်မအကျွမ်းမဲ့ခံယူရဲကျွန်တော်တို့အဲ့ဒီလူတယောက်ကိုရွေးချယ်တဲ့အခါမှာဒီလူကကိုယ့်ပေါ်မှာအကောင်းဆုံးလူတယောက်လို့ဘယ်လိုသိနိုင်မလဲပေါ့နော်ကျွန်မဆိုလည်းအများကြီး relationship တွေကိုရွေးချယ်ခဲ့ရပဲဒါပေမဲ့အဲ့ထဲမှာဒီလူတယောက်ရဲ့နှလုံးသားထဲကနေလာတဲ့သူ့ရဲ့ character ပေါ့နော်သူကတခုခုဆိုရင်ဘယ်လိုတုံ့ပြန်တတ်တဲ့လူလဲသူကတခုပြဿနာတွေကြုံလာလို့ရှိရင်ဘယ်လိုမျိုးဖြေရှင်းတတ်တဲ့လူလဲအဲ့ဒီလူတယောက်ရဲ့ character ကကျမတို့ချစ်မိသွားစေတဲ့အဓိကအကြောင်းအရာလို့ကျမတို့တရားခိုင်နှုန်းယုံကြည်ရပေါ့နော်ကျမတို့တချို့ဆိုရင်ရှိတယ်ဒီလူကကိုယ်နောက်ကြမှာဖောက်ပြန်သွားလို့ဒီလူကတစ္ဆာမရှိလို့ဆိုတော့ကျမတို့လူတယောက်နဲ့တယောက်အနီးကပ်လေ့လာကြည့်တဲ့အခါမှာအဲ့ဒီလူတယောက်ရဲ့သူ့ရဲ့ personality ကိုကျမတို့မြင်လို့ရတယ်ပေါ့နော်ဒီလူကတခြားလူတွေပေါ်မှာဘယ်လိုဆက်ဆံတတ်တဲ့လူလဲဒီလူကကျင်နာတတ်တဲ့လူလား positive ဒီလူကတခုခုဆိုရင် positive မြင်တတ်တဲ့လူလားသူ့မှာလေ့လာလို့ရတဲ့အရာတွေအများကြီးရှိရပေါ့နော်ဒါကြောင့်ကိုယ့်ပေါ်မှာကောင်းတဲ့လူဆိုတာဘယ်လိုအချက်တွေနဲ့ကြည့်ပြီးတည်တာလို့ရမယ်ဆိုရင်အဓိကအချက်ကတော့နှလုံးသားကောင်းစားတဲ့လူဖြစ်ရတာပေါ့နော်ကျွန်မဆိုရင်လူတယောက်ကိုrelationship ဖြစ်ရွေးချယ်မယ်ဆိုလို့ရှိရင်အဲ့ဒီလူတယောက်ရဲ့နှလုံးသားကိုအရင်ကြည့်တယ်အဲ့နှလုံးသားတွေကထွက်လာတဲ့အရာတွေကဒီလူတယောက်ရဲ့ personality character ပဲလို့ကျွန်တော်ခံယူရဲဒါကြောင့်ဒီလူကလူတွေပေါ်မှာဘယ်လိုဆက်ဆံတတ်လဲပြီးရင်ကိုယ့်ပေါ်မှာကျင်နာမှုပေးနိုင်တဲ့လူတယောက်ဖြစ်ရလားနောက်တစ်ခုကတချို့ကစချင်းမှာဆိုဟန်ဆောင်လို့ရတယ်ကိုယ့်ပေါ်မှာတော့ကျင်နာခြင်းအောင်ဟန်ဆောင်ပြီးတော့မှတခြားလူတွေပေါ်မှာသူဘယ်လိုဆက်ဆံလဲဆိုတဲ့အရာကိုကြည့်လို့ရတယ်ပြီးရင်ကိုယ့်ကိုအားပေးတတ်တဲ့လူလားကိုယ့်ကိုတခုခုဆိုရှင် तू ကဆွဲတင်ခြင်းနဲ့စိတ်လုံးသားရှိတဲ့လူလားတခုခုဆိုလို့ရှင် तू ကကိုယ့်ကိုအမြဲတမ်းဦးစားပေးတတ်တဲ့လူလားကျွန်တော်တို့ဒီချက်လေးတွေကြည့်ပြီးတော့မှကျွန်တော်တို့လူတယောက်ကကိုယ့်ပေါ်မှာကောင်းတဲ့လူလားမကောင်းတဲ့လူလားဆိုတာကိုကျွန်တော်တို့ relationship မစခင်ကတည်းကနေလေ့လာကြည့်လို့ရပါတယ်လို့ဒါကြောင့်ဥပမာအနေနဲ့ကျွန်မဆိုရင်အမျိုးသမီးတယောက်ဘက်ကနေကျွန်မပြောပြရမယ်ဆိုရင်ကျွန်မလူတယောက်တွေ့ဖွယ်ပေါ့နော်အဲ့လူတယောက်ကအရန်လေးရုပ်ရည်လဲချော်တယ်ပြီးတော့အရန်ထက်မြက်တယ်အရန်တော်တယ်အလုပ်လဲကြိုးစားတယ်အဲ့လိုနဲ့ကျွန်တော်သဘောကျမဲ့သူနဲ့အနီးကသူ့ကိုလေ့လာကြည့်တဲ့အခါမှာသူကကိုအရန်ချစ်တဲ့တော်သူဖြစ်နေအဲ့ဒီဟာကိုတွေ့သွားပြီးတဲ့အခါမှာဒီလူတယောက်နေတာကိုရေရှည်ဆက်သွားမယ်ဆိုလို့ရှိရင် तू ကကိုကျင်နာမှလည်းမဟုတ်ဘူးပြီးရင် तू ကသူ့ကိုသူပဲချစ်တာသူ့ကိုချစ်ဖို့ပဲ तू ကအဲ့လိုအလိုရှိတာ तू ကသူမိန်းကလေးတယောက်ကို तू ကဘယ်လိုကျင်နာရမလဲဆိုတာတော့မှအဲ့လိုမတိတဲ့လူတယောက်ပေါ့နော်ဒါကြောင့်ကျွန်မအိမ်မှာနားလေတဘောပေါက်သွားတဲ့အရာကလူတယောက်ဘလောက်ပဲထက်မြက်ဘလောက်ပဲရုပ်ချော်ရုံ तू ကသူရှိမှငိုနေလဲ तू ကအဲ့လိုထိုင်ကြည့်ပြီးတော့မှ I don't care ဆိုတဲ့လူအဲ့ type မျိုးပေါ့နော်အဲ့လိုမကျင်နာတဲ့ relationship တစ်ခုမှာဘလောက်ပဲရုပ်ချောနေပြီဘလောက်ပဲပညာရေးတက်နေပြီသူရဲ့နှလုံးသားကထွက်လာတဲ့သူရဲ့ personality သူရဲ့နှလုံးသားတွေကထွက်လာတဲ့ကျင်နာမှုကအရေးကြီးဆုံးပဲဆိုတော့ကျွန်မနားလေတဘောပေါက်သွားရပေါ့နော်ဒါကြောင့်ရုံလာတိုင်းလေဒီလူတယောက်ကိုကျွန်တော်တို့ချစ်မိသွားတာမဟုတ်အရေးကြီးတာဒီလူကိုဘယ်လိုကျင်နာတတ်လဲဒီလူကိုဘယ်လောက်ထိတောင်အလေးထားလဲဒီလူကိုကျင်နာလေးနဲ့ဘယ်လိုမျိုးဆက်ဆံလဲဆိုတဲ့သူရဲ့ personality လူတယောက်ကိုကျင်နာတတ်တဲ့သူရဲ့ personality ကကျွန်တော်တို့တရက်ပြီးတရက်ချစ်မြတ်နိုးစီတဲ့အရာဖြစ်တဲ့ဆိုတော့ကျွန်တော်နားလေသွားတယ်ပေါ့နော်ကျန်တဲ့အရာတွေသူစီမှာလောလောဆယ်ရှိချင်မှရှိမယ်ဒါပေမဲ့နှလုံးသားကောင်းစားပြီး personality ကောင်းတဲ့လူ character ကောင်းတဲ့လူဖြစ်တယ်ဆိုလို့ရှိရင်ဒီလူတယောက်ကကျွန်တော်တို့ရဲ့အနာဂတ်မှာအကောင်းဆုံးတော့လူတယောက်ဖြစ်သတ်မှတ်လို့ရပါတယ်လို့ဒါကြောင့်လူတယောက်ကိုမရွေးချယ်ခင်မှာသူ့ရဲ့ personality ကိုအရင်ကြည့်ပါသူ့ရဲ့ personality ကကောင်းမွန်နေဆိုရင်ဒီလူတယောက်ကကျွန်တော်တို့ဘဝမှာရွေးချယ်တင်တဲ့ကောင်းတဲ့လူဆိုတာကိုကျွန်တော်တို့တတိထားပြီးတော့မှ relationship တစ်ခုကိုအစားပြုလို့ရပါတယ်လို့ဒါကြောင့်ကိုယ်တိုင်လည်း personality ကောင်းတဲ့လူတယောက်ဖြစ်လာတဲ့အခါမှာကိုချိန်တန်တဲ့ခါဖျားသခင်ကကိုယ့်ပေါ်မှာကောင်းတဲ့ personality ကောင်းတဲ့လူတယောက်ကိုလည်းပို့ဆောင်ပေးပါလိမ့်မယ်လို့အားလုံးကျေးဇူးတင်ပါတယ်